မြိတ်မောင်တီတဘာဝငှက်တိုက်ရဲ့အစ်စ်ဖွင့်လှစ်ထားတဲ့အရှိတကုံဆိုင်တီကြီးကိုလာရောက်ဖို့အတွက်ဘယ်လိုလာရမလဲဆိုတာလမ်းညွှန်ပေးသွားမှာပါတီတောင်စုလမ်းနဲ့ပင်လုံလမ်းတို့ဆုံရာမြောက်တကုံမဝတ္တလမ်းဆောင်ကနေလာရောက်မယ်ဆိုရင်ပင်လုံလမ်းတဲ့မောင်းနှင်လာပြီးမောင်းမကန်ကမ်းနာလမ်းကိုတွေ့ရင်တော့ညာဘက်ချိုးပြီးရှင်ထွေးညိုလမ်းထိလာရောက်လိုက်ပါဒါအပြင်အမှတ်နဲ့လမ်းနဲ့ပြည်တော်စုလမ်းတို့ဆုံရာတောင်မြောက်လမ်းဆောင်ကလာမယ်ဆိုရင်တော့အမှတ်နဲ့လမ်းတဲ့မောင်းနှင်လာပြီးမောင်းမကန်ကမ်းနာလမ်းကိုတွေ့ရင်တော့ဘယ်ဘက်ချိုးကရှင်ထွေးညိုလမ်းထိမောင်းနှင်လာပြီးအနော်ရထားလမ်းရဲ့ဘယ်ဘက်ကိုချိုးခွေးလိုက်တာနဲ့ငှက်တိုက်ဆိုင်တဲ့ကြီးကိုရောက်ရှိပါပြီခန္ဓာကျေဝန်းနဲ့ရှိုးရင်ကြီးအတွင်းငှက်တိုက်မျိုးစားအစုံလင်းကိုစိတ်အေးလက်အေးစိတ်ကြိုက်ရွေးချယ်ဝယ်ယူနိုင်မဲ့အပြင်ကားပါကင်အတွက်လည်းလုံးဝစိတ်ပူစရာမလိုပဲမြိတ်မောင်တိတ်ရဲ့အရှိတကုံဆိုင်တဲ့ကြီးကိုလာရောက်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်